အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆီယမ်မလေးခိုင်ဆွေစင်သင်းရဲ့ကိုနေတာလီမားတစ်ပတ်စာတဲတော်ပေရင်ဟောစင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစင်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ခွန်ရသားမီပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးလိုက်ပါရခင်ဗျာ။ကဲအခုဆက်လက်ပြီးရောဆီယမ်မာလေးကိုင်းစင်စင်တင်းရဲ့တပတ်စာတဲတော်ပေရင်ဟောစင်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ။တလူနေသားသမီးကနေပြီးတော့စပြီးတော့ဟောပြောပေးမှာပဲဖြစ်ပါတယ်။အဲ့တော့တပတ်စာကတော့မနေ့ပြန်16ရက်နေ့ကနေစပြီးတော့နာမည်ပတ်စနေနေ့22ရက်နေ့အထိဟုတ်ပြောပြမှာပဲဖြစ်ပါတယ်။တနင်္ဂနွေသားသမီးများလက်ရှိမင်းသင်္ကာ channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်။တနင်္ဂနွေသားသမီးများဒီ16ရက်နေ့ကနေ22ရက်နေ့အတော်တွင်တပတ်တာမှာအလုတ်ကိုင်းတဲ့ပတ်သက်တဲ့ကိစ္စရက်ကလေးတွေအစအစအရာရာရည်ရွယ်ထားသမျှအစဉ်ပြေမင်းရည်မှန်းထားတဲ့ကိစ္စလည်းဖြစ်မယ်အောင်မြင်မယ်လို့တွေးရတယ်။နောက်တစ်ခုရောင်းဝယ်လုတ်ကိုင်းတဲ့မိတ်ဆွေတွေလည်းပဲရောင်းဝယ်မှာပို၍ရောင်းအားတွေပို့ပြီးတော့ကောင်းမင်းရောင်းဝယ်တိုးတက်မင်းလို့လည်းတွေးရပါတယ်။ဥစ္စာပစ္စည်းနဲ့ပတ်သက်တာကတော့မိမိရှိနေတဲ့အရာလေးတွေထွက်တတ်တယ်အဲ့တော့ထွက်တဲ့အခါမှာအထွက်ကျန်းလာမျိုးလေးတွေဖြစ်တယ်လေ။ဒါကြောင့်မို့လို့ဘာလေးကိုပဲသုံးသုံးချင့်ချင်ပြီးတော့မှသုံးပါလိုအပ်တဲ့အရာမှန်သမျှလည်းပဲကိုယ့်ဘက်ကနေပြီးတော့မှသုံးတဲ့သုံးထိုက်တဲ့အရာလေးတွေကိုသုံးမယ်၊ချွေတာတဲ့နာတွေကိုချွေတာမယ်။ဒါလေးကိုတော့ဟိုငါတော့ဒါလေးဟိုလိုလဲလိုအပ်တယ်ဒါပေမဲ့မဝယ်သေးရင်လည်းရသေးတယ်ဆိုတော့တနင်္ဂနွေသားသမီးတွေမလိုအပ်ရင်မဝယ်ပါနဲ့အောင်ကို့အတွက်အရင်လိုအပ်မှသာလည်းဟိုဝယ်ပါချမ်းပါနောက်တစ်ခုကကျတော့ကို့မှာရှိနေတဲ့အရာလေးတွေကိုထုတ်သုံးနေရတဲ့အနေအထားမျိုးလေးတွေဖြစ်တဲ့အတွက်ကြောင့်မို့လို့ဘာဟုမမလို့အဖက်နဲ့မဝဲပါနဲ့လူဇမတဲတော့နမိတ်အမြင်ရဟိုဟုတ်ကြပါတယ်မိမိအနေနဲ့အစာရည်စားနဲ့ပတ်သက်တဲ့ဟာတွေကိုစူဆောင်းနေဆိုရင်စူဆောင်းလို့ရတယ်အဲ့ဒါလေးတွေကြတော့ဒါလိုအပ်လို့ဝဲတဲ့ဟာဖြစ်တဲ့အတွက်ကြောင့်သုံးလို့ရတယ်တချို့အပိုပစ္စည်းတွေမျိုးတွေကြတော့ဒီအချိန်မှာမဝဲနဲ့အောင်ဝဲလို့လက်တိတ်သွားတာတွေလည်းရှိတတ်တဲ့အတွက်ကြောင့်မို့လို့ဒါလေးဇမတားမြစ်တာနော်မိတ်ဆွေကံဆရာသမားကံကြည့်လိုက်တဲ့အခါမှာမိတ်ဆွေကံအရန်ကောင်းပါတယ်ဆရာသမားကံလည်းအရန်ကောင်းပါတယ်မိတ်ဆွေဒီဆရာသမားကြီးရဲ့အကူအညီကောင်းထောက်ပံ့ကောင်းတွေကိုရတတ်ပါတယ်နောက်တစ်ခုကတချို့ဆိုရင်ပညာနဲ့ပတ်သက်တဲ့အလုတ်ကင်လေးတွေပေါ့နော်အခွင့်အလမ်းလေးတွေတချို့ရည်ရွယ်ထားတာတွေရှိတယ်။အဲ့ဒီကိစ္စရက်တွေလည်းအရန်ကောင်းတယ်အစဉ်ပြေမယ်။ဒီနေ့ကလေးသားသမီးမိတ်ဆွေတွေဟာဒီတစ်ပတ်မှာပညာကိစ္စဆရာသမားကိစ္စနော်နောက်တစ်ခုကကျတော့မိမိအနေနဲ့ပြည်ပနဲ့ပတ်သက်တဲ့ကိစ္စရက်တွေလှုပ်ဆောင်တဲ့အခါမှာလည်းအစဉ်ပြေအောင်မြင်မယ်လို့တွေးရပါတယ်။အိမ်နဲ့ပတ်သက်ပြီးတော့အကြောင်းအရာကိုကြည့်လိုက်တဲ့အခါမှာအိမ်တွေးရည်တွေအိမ်နောင်ရည်တွေအေးချမ်းသားရမယ်လို့တွေးရတယ်။နောက်မိသားစုအချင်းချင်းစိတ်ဝမ်းကွဲနေတဲ့မိသားစုတွေပြန်လည်တင့်မြတ်မယ်လို့လည်းပဲတပတ်တာမှာတွေးရတယ်။နောက်ရဲဝေးမှာရှိနေတဲ့ဆွေမျိုးတွေနော်နောက်ပြီးတော့ကိုယ်အိမ်မှာရှိနေတဲ့ကိုယ်တူတွေတူမတွေညီကိုမောင်နှမတွေဒီလိုမျိုးဆွေမျိုးသားချင်းအိမ်တွေးရည်နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေလည်းပဲကြည်နူးစရာပျော်ရွှင်စရာသတင်းကောင်းနမိတ်ကောင်းလေးတွေကိုရရှိစေမယ်လို့တွေးရပါတယ်။အောက်လက်ငယ်သားနဲ့ပတ်သက်ပြီးတော့ကြည့်ရတဲ့အခါမှာမိမိပြောတဲ့စကားလေးတွေကိုအောက်လက်ငယ်သားလေးတွေကနားမထောင်တာနောက်တစ်ခုကကျတော့ဂလန်ကဆန်လေးတွေလုပ်တာအဲ့ဒါလေးတွေကိုခံရတတ်တယ်ဒီတော့လူကြီးမိဘဒါဖြစ်ခဲ့မယ်ဆိုရင်ကိုယ့်ရဲ့အောက်လက်ငယ်သားကလေးလေးတွေဟာဒီလိုရှိတယ်ဆိုရင်ကိုယ့်ဘက်ကနေပြီးတော့မှထိမ့်ထိမ့်သိမ့်သိမ့်နဲ့ချင့်ချင်ပြီးတော့မှပြောဆိုဆက်ဆံပါကလေးတွေရဲ့တုံ့ပြန်လာတဲ့အဲ့လိုအကန့်ကြီးဆက်ဆံလာတဲ့အရာမျိုးလေးတွေကိုကိုကမကြိုက်ဘူးကိုကဒါကြီးကိုမခံယူချင်ဘူးဆိုရင်ကိုဘက်ကနေပြီးတော့အများကြီးသူတို့ကိုဒီလိုပြန်ပြောလာနိုင်တဲ့အနေအထားမျိုးလေးမဖြစ်အောင်ကိုဘက်ကစကားလုံးလေးတွေကိုရှောင်လိုက်ပါ။ဒါဆိုရင်ကိုယ့်ရဲ့ဒေါသထွက်မှုတွေကိုယ့်ရဲ့စိတ်တူမှုတွေအာဟုတုတွေလည်းကင်းသွားမယ်။ကလေးလေးတွေလည်းပဲအာဟုတုမဖြစ်တော့ဘူး။ဒါကြောင့်အောက်လင်ငယ်သားနဲ့ပတ်သက်ရင်ဒီလိုအကြောင်းအရာလေးတွေကိုဆရာမအကြံပေးချင်ပါတယ်။တနင်္ဂနွေသားသမီးရဲ့16ရက်နေ့ရက်နေ့22ရက်နေ့အထိရန်အတိုက်ခိုက်ကိုကြည့်ရတဲ့အခါမှာဆုံးသွားတော့ရန်အနေနဲ့တော့မတွေ့ရဘူး။ဒါပေမဲ့တယောက်နဲ့တယောက်မလို့အပ်ဘဲနဲ့စကားများတာ၊နောက်ပြဿနာအရှာခံရတာအဲ့ဒါလေးတွေတွေ့ရတယ်။ဒါလေးကိုတော့ဂရုစိုက်ပေးပါ။ဖြစ်နိုင်ရင်တော့မိမိဘက်ကနေစကားနဲ့ရန်စေးစကားများများမပြောဘဲနဲ့ဒီရန်ကိုရှောင်နိုင်ပေးဆိုရင်ပို့ပြီးတော့ကောင်းပါတယ်နော်။အိမ်တွင်းရေးနဲ့ပတ်သက်တာဆိုတော့ဆက်နတော့ရှင်မပြောခဲ့ပြီးသွားပြီ။အိမ်တော်ကြီးနော်။တနင်္ဂနွေသားသမီးတွေဟာအိမ်တော်ကြီးနဲ့ပတ်သက်တဲ့ကံအားအရင်ကောင်းနေအိမ်တော်ကြီးမှာအေးချမ်းပေးအိမ်တော်ကြီးတာယာမေးအချစ်ကြီးနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာချစ်သူကြီးစားတွေစိတ်ဝမ်းလေးကွဲနေတတ်တယ်။တယောက်နဲ့တယောက်နားလည်ဖို့လွဲပြီးတော့အဆက်အသွယ်လေးတွေပြတ်တောက်နေတတ်တယ်။အဲ့ဒါလေးကိုတော့ဂရုစိုက်ပေးပါ။
ကျမ်းမာရေးနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေဟာစိုးရွားတဲ့ကျန်းမာရေးမျိုးမတွေ့ရဘူး။ဒါပေမဲ့ကိုယ်နဲ့နာကျင်ကြိုက်ခဲ့တဲ့ဝေဒနာလေးတွေခံစားရတတ်ပါတယ်။အေးချမ်းမှုငြိမ်းချမ်းမှုကြီးလိုက်တဲ့အခါမှာမိမိအတွက်မဟုတ်ဘဲနဲ့သူမြဲကိစ္စတွေအတွက်နဲ့ကိုယ်မှာပုံမှန်တရားတွေကိုယ်မှာတွေးတောပြီးတော့အရာရာကိုထည့်စဉ်းစားပေးနေရတယ်။အဲ့ဒါလေးတွေပြီးတော့တွေ့ရပါတယ်။တနင်္ဂနွေသားသမီးတွေ16ရက်နေ့ကနေ22ရက်နေ့ထိတပတ်တာကံကြီးလိုက်တဲ့အခါမှာကံအားအရန်ကောင်းနေကံရဲ့အခွင့်အလမ်းကောင်းတွေကိုရရှိမိအဲ့တော့ထီထိုးကံဆန်းခြင်းတဲ့ပြည်သူတွေကကိုယ်တလုံးကိုအပိုင်ကံပြီးတော့ထီထိုးကံဆန်းမယ်ဆိုရင်ထီကံလည်းကောင်းနေမှာပဲဖြစ်ပါတယ်ကံလည်းပို့ပြီးတော့ပွင့်လန်းလာပါလိမ့်မယ်လက်လာပါနဲ့ပတ်သက်တာကတော့လက်လာပါတွေပွင့်လန်းမယ်သို့တော်လေကိုကပွင့်လန်းလာတဲ့ဒီလက်လာပါတွေဟာတစ်ဖက်မှာကိုအသုံးပြုရမယ်ဟာဒါအစင်သိရှိနေတယ်အဲ့လိုလေးလည်းတွေ့ရတယ်ဘာပဲပြောပြောဒီလက်လာပါပွင့်လန်းလာပြီဆိုတာနဲ့ကိုအသုံးရမယ့်အရာတစ်ခုကအစင်သိရှိနေတယ်ဆိုပေမဲ့လည်းပဲသုံးခွင့်ရသွားတာသုံးနိုင်သွားတာဒါမျိုးလေးကြုံရတယ်ပါတော့အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့စိုးရွားတဲ့ပူပန်မျိုးမျိုးမတွေ့ရဘူးအဲ့တော့ဘာတွေဖြစ်မလဲဆိုတော့မိမိကတပတ်တာကာလတစ်ခုမှာကောင်းတာတွေကိုများများလှုပ်ဆောင်သွားပါကကောင်းတဲ့အကြောင်းအရာတွေမိမိစီကိုတုံ့ပြန်လာပြီလို့တွေ့ရပါတယ်မိမိတီကောင်းတာကိုနည်းနည်းလှုပ်ပါကမိမိစီကိုရောက်လာတဲ့ဟာတွေဟာကောင်းတာတွေနေသွားတတ်ပါတယ်အဲ့တော့အဲ့ဒီရေတံပြန်တက်ရောက်မှုလေးတွေရှိတတ်တယ်ဒါကြောင့်တနင်္ဂနွေသားသမီးမိတ်ဆွေတွေတီ16ရက်နေ့မှ22ရက်တပတ်တာကာလအတော်တွင်းထဲမှာဘာသာရေးတွေပို့ပြီးတော့လှုပ်ပါအရင်အထက်ပို့ပြီးတော့လှုပ်ဆောင်ပါကောင်းတဲ့ဇာတ်တွေကိုပြောဆိုပါကောင်းတဲ့အကျင့်စီတွေကိုတွေးတောပါကောင်းတဲ့အတိတ်ကောင်းသမီးကောင်းတွေကိုရယူပိုင်ဆိုင်ပါလို့ဆရာမတပတ်တာကိုပြောချင်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ယရိယာလေးပြေးချင်ပါသေး။တနင်္ဂနွေသားသမီးတွေပြုလုပ်ဆောင်ရရမယ်တပတ်တာယရိယာလေးကတော့မိမိနေအိမ်ကဘုရားမှာမုံစိမ်းပေါင်းထုတ်ပေးပါတဲ့။တချို့ကမုံစိမ်းပေါင်းမရနိုင်တဲ့နေရာလေးတွေရှိတယ်နော်။အဲ့တော့ပေါက်စီထုတ်ပေးပါ။ဒါဆိုရင်တပတ်တာကာလအတွင်းကို့မှာခက်ခဲနေတဲ့ဟိုကြက်တဲနေတဲ့အရာလေးတွေဘယ်နေရာသွားသွားတခုခုအတိုက်ခံလေးတွေရှိနေတဲ့အရာလေးတွေအားလုံးကင်းစင်ပေါက်ပြောက်ပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေမယ့်လို့တွေ့ရပါတယ်ရှင်။တနင်္ဂနွေသားသမီးများအတွက်ဆရာမလေးခိုင်စေတဲ့အရာဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ။ဒီမိကြီးစက်တနင်္ဂနွေသားသမီးမိတ်ဆွေများဒီတစ်ပတ်တာကာလတစ်ခုမှာအလှူဒန်းတွေများစွာပြုလုပ်ဆောင်ရပါလိမ့်မယ်။အယောင်ဝင်နဲ့ပတ်သက်တဲ့မိတ်ဆွေများရောင်းပန်းဝယ်ပန်းတွေပွင့်လန်းလာပါလိမ့်မယ်။ဝင်နှန်းလောက်ပါကပေါ့နော်ကွန်ပီမာဝင်နှန်းလောက်ပါကအလုပ်နဲ့ပတ်သက်တဲ့သတင်းကောင်းလေးတွေကြားလိမ့်မယ်အလုပ်ကနေပြီးတော့ကိုယ့်ကိုမုံမိုးပေးတာတော့လကောက်နောက်ပြီးတော့ဘောနပ်ပေးတာတော့လကောက်ဒါမျိုးလေးတွေကိုရရှိရမယ်လို့တွေ့ရပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်မိမိအနေနဲ့ဥစ္စာပစ္စည်းလေးတွေဝင်လာမယ်အရင်အရင်ကထွက်ထားတာလေးတွေလည်းပြန်ဝင်လာမယ်လို့တွေ့ရပါတယ်မိတ်ဆွေကန်ဆရာသမားကန်အရန်ကောင်းပါတယ်တင်လာသားသမီးတွေမိစွေနဲ့ပတ်သက်ပြီးတော့အကူအညီထောက်ပံ့ကောင်းတွေရရှိစေမယ်ပညာရေးနဲ့ပတ်သက်တဲ့ကိစ္စရပ်တွေလည်းထူးချွတ်ချွတ်နဲ့ကံကောင်းစေမယ်အခွင့်အလမ်းကောင်းတွေရရှိမယ်နောက်မိမိအတွက်တပတ်တာကာလတစ်ခုမှာတင်လာသားသမီးတွေဟာကိုပြောတိုင်းဖြစ်လုပ်တိုင်းဖြစ်စေမယ်ဆိုတဲ့ဟာလေးတွေ့ရပါတယ်အိမ်နဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာမိမိအိမ်ကအကြီးကဲတွေနော်ဆွေမျိုးတွေရဲ့ထောက်ပံ့ကောင်းတွေအကူအညီကောင်းတွေအဆက်အသွယ်ကောင်းတွေကိုရရှိစေမယ်လို့တွေ့ရပါတယ်ရှင်အောင်လည်းမြေသားသားသမီးညီကိုမောင်နှမကံကိုကြည့်လိုက်တဲ့အခါမှာလည်းညီကိုမောင်နှမနဲ့ပတ်သက်တဲ့ကံအားလေးတွေအရန်ကောင်းနေ။နောက်မိမိကိုကူညီပေးမယ်ထောက်ပံ့ပေးမယ်။နောက်ဆွေမျိုးဘာပဲပြောပြောအင်အားတွေတောင့်နေတယ်လို့တွေ့ရတဲ့နမိတ်ကလေးရရှိစေပါတယ်။ရန်အတိုက်ကအနောက်ရှက်ကလေးတော့မတွေ့ရဘူး။ဒါပေမဲ့ကိုယ့်ဘက်ကနေပြီးတော့ဘာလေးပဲပြောပြောစကားပြောတာဆိုတာလေးတွေမှာကိုကအလုံးအကျုံမဖြစ်သွားစေဖို့အတွက်ဒါလေးကိုတော့သတိထားလိုက်ပါ။အခြေအနေပတ်သက်ပြီးတော့ချစ်သူရေးစားတွေပျော်ရွှင်ပွဲရခင်းများကိုတောင်းအပ်တဲ့တည်းနောက်တစ်ခုကပျော်ရွှင်ပွဲရနေ့တည်တွေကိုပိုင်ဆိုင်မှာပဲဖြစ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာအိမ်တော်ကြီးဟာမိမိအနေနဲ့သားသမီးတွေနဲ့ပတ်သက်ပြီးတော့ကြည်နူးစရာသတင်းကောင်းလေးတွေအတိတ်ကောင်းလေးတွေနမိတ်ကောင်းလေးတွေကိုရရှိစေမယ်လို့တွေ့ရပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့ကျမကြီးအရင်ရှိတယ်အဲ့ဒါလေးကိုယူဆိုင်ပေးပါကျမကြီးကဘာရင်ညံ့နိုင်လဲဆိုတော့အဓိကတော့ခြေထောက်အောက်ပိုင်းတွေထိခိုက်ဒဏ်ရာရရှိတာမျိုးလေးတွေအဲ့ဒါလေးတွေဖြစ်တဲ့တည်းဒါလေးကိုသတိထားပေးပါငြိမ်းချမ်းမှုအကြည့်ရဲ့အခါမှာမိမိစီကိုအေးချမ်းခြင်းနေငြိမ်းချမ်းခြင်းတွေကိုတောက်လျှောက်ဝင်လာစေမယ်လို့တွေ့ရပါတယ်ကံနဲ့ပတ်သက်ပြီးတော့ကြည့်ရဲ့အခါမှာတပတ်တာကာလတစ်ခုမှာကံရမ်းကောင်းနေထိကံဆန်းတဲ့မိစုတွေလည်းပဲနှစ်တလုံးကိုအပိုင်ကံပြီးတော့ထိတို့ကံဆန်းမယ်ဆိုရင်ထိကံအားကောင်းနေမှာပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့အလွန်အလွန်ကိုပွင့်လန်းလာလိမ့်မယ်ဝေးချင်းနဲ့ပတ်သက်ပြီးတော့ရစရာရှိတဲ့ပတ်စံတီဆိုရင်လည်းပြန်လဲရရှိမယ်ကိုကပေးစရာရှိတယ်ဆိုရင်လည်းအပူတပြင်းမဖြစ်စေဘဲနဲ့အေးအေးချမ်းချမ်းနဲ့ပြန်လဲပေးဆက်နိုင်ပြီလို့တွေ့ရပါတယ်
အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာကိုမှမတွေ့ရပါဘူးမိမိအနေနဲ့စိတ်ချမ်းသာစရာကြည်ညိုစရာဝမ်းသာစရာပျော်ရွှင်စရာလေးတွေကိုတပတ်တာကာလတစ်ခုလုံးရရှိပိုင်ဆိုင်စေပေးလို့တွေ့ရပါတယ်ရှင်တင်းလာသားသမီးတွေအရန်ကန်ကောင်းပါတယ်အဲ့တော့ကျမရေးလေးပဲလေးစိုက်ပေးပါနော်ပြုလုပ်ဆောင်ရမယ့်ရည်ရည်လေးဆံမပေးပါမယ်တပတ်တာမှာကန်ကောင်းစီတဲ့ရည်ရည်လေးကမိမိနေအိမ်ကဖျားမှာတပြေပန်းတွေကိုဝေးနေအောင်ပြုလုပ်ပေးပါဒါဆိုရင်တပတ်တာကာလမှာကံလေးကောင်းပြီပျော်ရွှင်စရာကြည်လူစရာစိတ်ချမ်းသာစရာတွေလည်းကြုံရပြီလို့တွေ့ရပါတယ်ရှင်။အင်္ဂါသားသမီးမိတ်ဆွေတွေဒီရပတ်တာကာလတစ်ခုကိုကြည့်လိုက်တဲ့အခါမှာမိမိအနေနဲ့အလုတ်မရသေးတဲ့သူတွေအလုတ်ကအရန်ကောင်းပြီတချို့အလုတ်ကတော့ပုံမှန်လုပ်နေပြီသားအလုတ်ကိုတောက်လျှောက်သွားနေတဲ့သူတွေအလုတ်နဲ့ပတ်သက်တဲ့နောက်ထပ်အလုတ်ကနေအခွင့်အရေးတစ်ခုတွေဝင်လာပါလိမ့်မယ်။ကောင်းသောအခွင့်အရေးလို့တွေ့ရပါတယ်။နောက်တစ်ခုကကျတော့အယောင်ဝယ်သမားများအယောင်ဝယ်နဲ့ပတ်သက်ပြီးတော့ရောင်းပန်းဝယ်ပန်းတွေပွင့်လန်းပြီမိမိအနေနဲ့ပို၍ပို၍ရောင်းအားတွေတက်စီမယ်လို့တွေ့ရပါတယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ရင်မိမိအလုပ်မှာပဲဖြစ်ဖြစ်ရုံးကမ်းမှာပဲဖြစ်ဖြစ်နေအိမ်မှာပဲဖြစ်ဖြစ်ဆိုင်မှာပဲဖြစ်ဖြစ်ပေါ့နော်တကူးကူးခံရတဲ့တကယ်ယူဆိုင်ပြပါအဲ့တော့ကိုယ့်ရဲ့ပိုင်ဆိုင်မှုတွေတကူးကူးကိုတကူးကူးခံရလို့ပျောက်သွားတာနော်နောက်တစ်ခါကျတော့တကူးကူးတခြားတစ်ယောက်ကနေပြီးတော့ကိုယ့်ကိုနိုင်တဲ့စင်းလေးလုပ်ပြီးတော့ယူသွားတာအဲ့ဒါလေးတွေခံစားတဲ့ဒါလေးကိုယူဆိုင်ပြပါတင်ဆက်ပေးနေတာပဲဖြစ်မိတ်ဆွေကံအရန်ကောင်းပါတယ်မိကောင်းဆွေကောင်းတွေ့မယ်ဆရာကောင်းသမားကောင်းတွေ့မယ်ပညာကောင်းတွေရတဲ့တယ်ပညာရေးနဲ့ပတ်သက်တဲ့သင်တန်းတွေကိုတက်ရမယ်ပြပကိုထွက်မယ်ဆိုတဲ့မိတ်ဆွေများပြပနဲ့ပတ်သက်တဲ့အခွင့်အလမ်းကောင်းဆက်သွယ်ကောင်းတွေရရှိပိုင်ဆိုင်စီမှာပဲဖြစ်ပါတယ်အိမ်နဲ့ပတ်သက်ပြီးတော့ရောင်းလိုတဲ့သူတွေဝယ်လိုတဲ့သူတွေအိမ်နဲ့ပတ်သက်ပြီးတော့ရောင်းအောင်ဝယ်အားရောခက်ခဲနေသေးတယ်ဒီအချိန်မှာနည်းနည်းကြံ့ကြအောင်ပဲအဲ့တော့ဒီတစ်ပတ်တာကာလတစ်ခုမှာရောင်းတဲ့သူတွေဝယ်တဲ့သူတွေခိတ္တာခဏလေးမေးနေပါလိမ့်မယ်ဒါကြောင့်မလို့ကိုယ့်ဘက်ကနေပြီးတော့မှစကားလေးတွေကိုမယုံမနှုံလေးနဲ့ဆိုင်းငံ့ထားမယ်ဒီတစ်ပတ်ကိုကြော်လွန်သွားတဲ့အခါကျမှရောင်းအောင်ပို့ပြီးတော့မြင့်တင်လိုက်မယ်ဆိုရင်ဒီတစ်ပတ်တာကာလတစ်ခုမှာတရားနဲ့ရောင်းထွက်မဲ့ PC ဟာနောက်တစ်ပတ်မှာဆိုရင်150ရရှိသွားလိမ့်မယ်ဒါကြောင့်ခဏလေးနေလေးပါနေလိုက်ပါအောက်လက်ငယ်သားသားသမီးတွေနဲ့ပတ်သက်ပြီးတော့အင်မတန်မှကံကောင်းနေအောက်လက်ငယ်သားသားသမီးတွေရဲ့အကျိုးပေးမှုနော်နောက်တစ်ခါကျတော့ထောက်ပံ့ပေးမှုနောက်ပြီးတော့ကူညီပေးမှုဘသူနဲ့ပဲတွေ့လိုက်တဲ့သူတိုင်းကကိုယ့်မျက်နှာအောင်မြင်တဲ့သူတိုင်းကချစ်ခင်မဲ့နှိမ့်လို့ပဲရှိနေတယ်လို့အင်္ဂါသားမိမိဆွေတွေ့နေရပါတယ်ရန်အန်ဒီရဲ့လုံးဝမတွေ့ရဘူးရန်အတိုက်ခိုက်လုံးဝမတွေ့ရဘူးအေးအေးချမ်းချမ်းလေးနဲ့ပျော်ပျော်ရွှင်ရွှင်လေးနဲ့တပတ်တာကာလတစ်ခုကိုဖျက်ဆီးသွားမယ်လို့တွေ့ရပါတယ်အချီးအေးနဲ့ပတ်သက်ပြီးတော့အင်မတန်မှမျက်နှာပွန့်လန်းပေလူကြီးလူကင်းတွေပေါ်ပေချစ်သူခင်သူတွေပေါ်လာလိမ့်မယ်အိမ်တော်ရှင်မိတ်ဆွေတွေလည်းပဲမိမိအိမ်တော်ရေးမှာအေးချမ်းစွာတာယာစွာပျော်ရွှင်စွာဖြတ်သန်းရမယ်တပတ်တာကာလတစ်ခုလို့တွေ့ရပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့ဆူဆူဝါတော့မတွေ့ရဘူးဒါပေမဲ့အင်္ဂါသားသမီးတွေဟာသူ့အိမ်နဲ့ပတ်သက်တဲ့ယောဂါတွေခံစားတတ်တယ်ဒါလေးကိုတော့ဂရုစိုက်ပေးပါနော်ငြိမ်းချမ်းမှုအေးချမ်းမှုကြည့်တဲ့အခါမှာကိုကတော့ကိုယ့်ကိစ္စမဟုတ်ဘဲနဲ့ဥပမာပေါ့နော်ကိုယ့်ရဲ့လှမ်းနေတဲ့ဆွေမျိုးသားချင်းတွေကိစ္စအဲ့လိုကိစ္စရက်ကလေးနဲ့ပတ်သက်ပြီးတော့ကျန်းမာရေးအတွက်တော့လည်းကောင်းဝေးကြီးအတွက်တော့လည်းကောင်းအဲ့ဒါလေးကိစ္စလေးပြန်ပြန်ပြရတယ်ကံနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာအင်္ဂါသားသမီးတွေတပတ်တာကာလတစ်ခုမှာကံအားလေးနေနေတယ်အဲ့တော့ကံအားနေနေတဲ့အတွက်ကြောင့်မလို့အရန်ကံရောဘာမှမလုပ်ပါနဲ့ဖြည်းဖြည်းနဲ့မှန်မှန်လေးသွားပါဒါဆိုရင်တော့အဆင်ပြေပါလိမ့်မယ်အဲ့တော့တပတ်တာထီကံစမ်းချင်တဲ့မိတ်ဆွေတွေအတွက်ကတော့၃တလုံးထီကံစမ်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ကြည့်ရတဲ့အခါမှာလက်လာပါတွေပွင့်လန်းပြီသို့တော်လေကုန်စရာတွေကတန်းစီနေတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါတွေရှိလေဆိုတော့လေးစုံပြီးရဖက်ကိစ္စတွေခေါင်းရှုပ်ရမယ်ပူပန်ရမယ်ဥပမာတငယ်ချင်းမိတ်ဆွေတွေမှာဆိုလို့ချင်းချစ်သူကြီးစားအတွေ့ဒါမှမဟုတ်လို့ချင်းလည်းအိမ်တော်ရှင်အတွေ့တွေအဲ့လိုအတွေ့တွေနဲ့ပတ်သက်ပြီးတော့ခေါင်းရှုပ်ရတယ်ခေါင်းခံရတယ်တောင်းယူရတယ်စိတ်ညစ်ရတယ်ဝင်ဖြေရှင်းရတယ်အဲ့လိုကိစ္စရက်ကလေးတွေပူပန်ရတယ်နော်အဲ့တော့အင်္ဂါသားသမီးမိတ်ဆွေတွေအတွက်ကိုဆရာမရည်ရည်လေးပြီးချင်ပါလေတပတ်တာရည်ရည်လေးကတော့မိမိနေငါဖျားမှာမေးမျိုးပန်း16ပွဲတချို့မေးမျိုးပန်းမရနိုင်တဲ့နေရာလေးတွေရှိတယ်အဲ့ဒါဆိုရင်ပိမန်းလေးတွေလူလို့ရတယ်နော်ပိမန်းလေးတွေ16ကမေးမျိုးပန်းရနိုင်တဲ့သူတွေကြတော့မေးမျိုးပန်း16ပွဲအဲ့ဒါလေးကိုလူပေးမယ်ဆိုရင်တပတ်တာကာလတစ်ခုအတွဲကံအားလည်းကောင်းပြီနောက်အခွင့်အရေးတွေလည်းအများကြီးရရှိပိုင်ဆိုင်စီမယ်လို့တွေ့ရပါလိမ့်ရှင်ဗုဒ္ဓသားသမီးများအတွက်ဆက်လက်ပြီးနားဆင်ပေးတော့ကြပါအောင်ခင်ဗျာဗုဒ္ဓသားသမီးမိတ်ဆွေတွေဒီတပတ်တာကာလတစ်ခုမှာကိုကအယောင်ဝင်နဲ့ပတ်သက်ပြီးတော့အလုပ်လုပ်တဲ့သူတွေတပတ်တာမှာရောင်းအားတော့ကောင်းတယ်ဒါပေမဲ့ဝယ်အားတွေနည်းနည်းလေးတည်ယူဆိုင်ပေးရတယ်ရောင်းအားကောင်းပြီးတော့ကိုလူချင်းနဲ့ပစ္စည်းတခုကပြတ်ထွက်နေတယ်ဝယ်မယ်လေးဆိုလေးဆိုရောမတန်တဆလေးတွေပေးရတယ်အဲ့ဒါလေးတွေတည်ယူဆိုင်ပေးရတယ်ပေါ့နော်ဘာလို့လဲတည်ယူဆိုင်ရတာလဲဆိုတော့ဟိုအရန်တန်ရောဘာမှမလုပ်နဲ့ကိုကဥပမာပေါ့ပုံမှန်အားဖြင့်900ပေါက်နေတဲ့ဈေးဟာ1000ဖြစ်နေတယ်ဆိုလို့ရှိရင်မလုပ်နဲ့တော့ရောင်းအားကောင်းတယ်ဆိုရှိတဲ့ပစ္စည်းလေးကိုပဲအပြက်ရောင်းနောက်ပြီးပြီဆိုတော့မှတပတ်တာကိုကျော်လွန်သွားပြီဆိုတဲ့အခါကျမှကိုကကိုယ့်ရဲ့ဆိုင်ကိုပစ္စည်းကိုတင်းကားနေအောင်ဖြစ်တာအရင်အရင်ကနေကစုဆောင်ထားတဲ့မိတ်ဆွေတွေဆိုတော့အရန်တန်တော့ဒီအချိန်မှာဗာလေးပဲမေးလိုက်ပေးလိုက်ကို့အတွက်အကျိုးမြတ်များများလေးတင်ရောင်းအားကောင်းပဲလို့ပြရတယ်ပေါ့နော်ဒါဗုဒ္ဓဟူသသမီးတွေပြီးတော့အလုတ်ကင်နဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာအလုတ်မှာတခုတချို့ဆိုရင်ကို့နဲ့လုတ်ပေါ်ကင်ပဲတည်းရကို့အပေါ်မှာ
ူညီမှုတော့ကိုယ့်အပေါ်မှာဂရုဏာတတ်မှုနောက်တော့ကိုယ့်အပေါ်မှာကိုချင်းစာတရားထားမှုအဲ့ဒါလေးတွေတွေ့ရအဲ့တော့အကြီးပဲဖြစ်ဖြစ်လူဖို့ကိုင်းဘက်ကငယ်ပဲဖြစ်ဖြစ်အဲ့လိုလူမျိုးတွေရဲ့ကိုယ်တနာတယ်ဂရုဏာရှိတယ်နောက်ပြီးကိုယ့်ကိုညတာတယ်အဲ့ဒါလေးတွေတွေ့ရတယ်အဲ့တော့ဒါလေးတွေချစ်ဖို့ကောင်းတဲ့အလေးအထားလေးတွေပါဒါကြောင့်ကံကောင်းနေလို့တွေ့ရတယ်လုံးနဲ့ပတ်သက်ပြီးတော့ဘုဒ္ဓသမီးတွေဥစ္စာပစ္စည်းနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာမိမိရှိတာလေးတွေကိုထွက်တယ်အဲ့တော့ထွက်တဲ့တည်းဆိုတာကကိုယ်ကမဖြစ်မနေသူများကိုပေးစရာရှိတယ်ပေါ့နော်ပေးစရာရှိတော့ကိုယ့်ရဲ့ဒီပိုင်ဆိုင်တဲ့အရာလေးတစ်ခုကိုထုတ်သုံးမရတဲ့အရာမျိုးတွေလည်းဖြစ်တယ်အမေစိတ်မကောင်းဖြစ်နေဘာလို့လဲဆိုတော့တပတ်တာကာလတစ်ခုကိုဆက်မချုံကြည့်လိုက်တဲ့အခါမှာထွက်တော့ထွက်တယ်ဒါပေမဲ့ခဏပဲထွက်တယ်ပြီးပြန်ဝင်လာမယ်လို့တွေ့ရတယ်ပေါ့နော်ဥစ္စာပစ္စည်းမိတ်ဆွေကရန်ကောင်းပါတယ်တချို့လေပညာရေးနဲ့ပတ်သက်ပြီးတော့လုံလုံတဲ့သူတွေပညာကံကောင်းတယ်ရည်ရွယ်ထားတဲ့ကိစ္စလေးတွေပို့ပို့ပြီးတော့မှလုပ်ဖြစ်မယ်အောင်မြင်မယ်နောက်တော့စတင်လို့လည်းရတယ်ဖန်တီးလို့လည်းရတယ်နောက်တစ်ခုကမြေနဲ့ပတ်သက်ပြီးတော့အယောင်းဝယ်လုပ်ကြတဲ့မိတ်ဆွေများဘုဒ္ဓဟူသားသမီးများဒီတစ်ပတ်တာကာလမှာမြေကံရန်ကောင်းနေမြေနဲ့ပတ်သက်ပြီးတော့အကျိုးပေးဖြစ်ထွန်းမှုမြန်ဆန်လိမ့်တယ်အဲ့ဒါလေးလည်းတွေ့ရတယ်နောက်ပြည်ပကိုအလုပ်သွားလို့မယ်မိတ်ဆွေတွေပေါ့နော်ပြည်ပနဲ့ပတ်သက်တဲ့လမ်းကြောင်းခရီးလေးတွေပွင့်လန်းလာမယ်နောက်မိမိဘက်ကနေပြီးတော့ကိုသွားဖို့အတွက်အစည်းအဝေးဖြစ်နေပြီဆိုရင်တော့ကျင်းတည်လေဒီတစ်ပတ်တော်တွင်းထဲမှာတရေကောင်းနေကြရလိမ့်မယ်နော်အိမ်နွေးရေးနဲ့ပတ်သက်ပြီးတော့အိမ်ပူအိမ်ဆူတာလေးတွေဖြစ်တဲ့အိမ်ပူအိမ်ဆူတာလေးတွေကဦးနဲ့ပဲ့ထောင်ပဲ့နေပြီတာပေါ့နော်။ဒါမျိုးလေးတွေထိန်းလို့ဟိုချုပ်လို့မရတဲ့အရာမျိုးလေးတွေအဲ့လိုလေးတွေဖြစ်တတ်တယ်။ဒါကြောင့်အိမ်ပူတာအိမ်ဆူတာလေးတွေအဲသတိထားပါဖြစ်နိုင်ရင်တော့ဒီလိုမျိုးလေးလာပိုင်းသိမြမရွေအတာတကြံကာလတစ်ခုလုံးဖြစ်တဲ့အတွက်ကြောင့်ပေါ့။ဖြစ်နိုင်ရင်ဘာဘူးမှအဲ့လိုမျိုးပေါ့နော်။စကတဲ့ရန်စင်နေလိုက်ပါ။ပြဿနာလေးလည်းမဖြစ်အောင်နေလိုက်ပါ။ကိုပြောလိုက်တဲ့စကားဟာဒေါသပါသွားရင်ချက်ချင်းပဲပြင်ဆင်လိုက်။ဒါမျိုးလေးပေါ့နော်။ဒါကြောင့်စင်ကျင်လိုက်ပါလို့ကျွန်မပြောချင်ပါတယ်။သားသမီးနဲ့ပတ်သက်တာအောက်လက်ငယ်သားနဲ့ပတ်သက်တာအရန်ကောင်းနေအောက်လက်ငယ်သားသားသမီးတွေရဲ့အကူအညီထောက်ခံကောင်းမထင်မထင်အခွင့်အရေးကောင်းတွေဒါလေးတွေရရှိမယ်ပိုင်ဆိုင်မယ်အဆင်ပြေမယ်ရဲအနေရဲ့ဂရုစိုက်ပေးပါသူများကိုမနာလိုနေတာပေါ့နော်သူများကိုတိုက်ခိုက်နေတာဒါလေးရှိတယ်အဲ့တော့ဒါလေးရှိတယ်ဆိုတော့ကိုကလည်းပဲဘာပဲပြောပြောဒါငါမှန်နေဒါငါပြောတာလေးတွေအဟုတ်ငါလုပ်လိုက်တာလေးတွေအဟုတ်အဲ့လိုမျိုးတွေးပြီးတော့မှသွားပြီးမတုံ့ပြန်နဲ့သွားတုံ့ပြန်လိုက်တဲ့အခါမှာရှင်းလီရှုပ်လီဆိုတဲ့စကားလေးကြားမှုတယ်မလားရှင်းလူကြီးပြောခဲ့ပါလေအဲ့ဒီရှင်းလီရှုပ်လီဆိုတဲ့စကားအတိုင်းပဲကိုကရှင်းရင်ပူရှုပ်ပါအပူရှုပ်တွေ့ရင်နောက်ဆက်တွဲကပြဿနာကြီးပဲတောက်လျှောက်ကြည့်ရတန်းကြောင့်ဘုံလို့ဘာမှမရှင်းနေဘာသာရေးမပြလို့မင်းစကားကိုချိုးသားတဲ့စကားပြောဆိုမင်းကိုရန်နဲ့ဒေါသနဲ့တုံ့ပြန်လာတဲ့လူမျိုးကိုကပြုံးပြလိုက်ပါဒါဆိုရင်အေးချက်နဲ့မြစ်တာတရားတွေကိုပဲကိုကပိုင်ဆိုင်သွားမယ်လို့တွေ့ရတယ်ဘုရုဒ္ဓသမီးတွေအခြေအေးကိုကြည့်လိုက်တဲ့အခါမှာအခြေအေးမှာလမ်းခွဲစရာစကားလေးတွေပြောရတယ်မပြောပါနဲ့ဘာလို့လဲဆိုတော့ကိုကချစ်ခဲ့ပြီးသွားတဲ့အချိန်ကာလတစ်ခုကိုပြန်ကြည့်ပါအမကိုချစ်ခဲ့တဲ့အချိန်ဟာတူနေနေဆိုရင်တော့ကိုစိတ်တိုင်းကြဆုံးပြပါကိုချစ်ခဲ့တဲ့အချိန်ဟာတိတိကျနေပြီဆိုရင်တော့ဒီအချစ်တွေကိုပြန်ပြီးတော့မှကိုဘက်ကအရင်အရင်တော့တာယောရှင်ဖြစ်ခဲ့တဲ့မြစ်ပေါင်းများစွာကိုပြန်ပြီးတော့မှမစိစားပါကိုနဲ့တောင်းလျှောက်အဲ့လိုမျိုးအများကြီးအချိန်ကာလတစ်ခုကိုကြကြတွဲလာခဲ့တဲ့လူအပေါ်မှာသစ္စာရှိပါနောက်ထပ်အစ်စ်အစ်စ်တွေတွေ့တဲ့အရာလေးတွေကိုကိုဘက်ကရှောင်ရှားလိုက်ပါခဏတာတာယာမှုတွေ့တဲ့အရာလေးတွေကိုဖယ်ရှားပါလို့ဆရာမပြောချင်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အိမ်တော်ကြီးအေးချမ်းပါတယ်တာယာပါလိုက်ကျမကြီးတော့ view ဆိုင်ပါကျမကြီးကဘာဖြစ်တယ်လဲဆိုတော့အဓိကအာယုံချောမကောင်းတာနောက်ပြီးတော့ညညာအိတ်မပြောတာနောက်တစ်ခုကကျတော့အိတ်မပြောတဲ့အကြောင်းတရားတွေကိုစဉ်းစားတာအဲ့ဒါလေးတွေကိုဂရုစိုက်ပေးရတယ်ကျမကြီးကအိတ်မပြောတာများသွားပြီဆိုရင်ဒီအာယုံချောကပို့ပြီးတော့ထိခိုက်နေပါလိမ့်ဒါကြောင့်ဘုဒ္ဓသမီးတွေအတွက်ကျမကြီးကိုသတိထားပါလို့ဆရာမပြောချင်ပါတယ်ငြင်းချမ်းမှုအေးချမ်းမှုတွေမိမိစီရောက်ရှိလာပါလိမ့်မယ်အေးချမ်းခြင်းငြင်းချမ်းခြင်းဟာမိမိရဲ့လက်တကမ်းမှာရှိနေပါတယ်ဒါကြောင့်ကိုယ့်ဘက်ကတိကျများစွာပြုလုပ်ဆောင်ရွက်ရင်းနဲ့ဘာသာရေးတွေလုံရင်တန်လန့်တဲ့ငြင်းချမ်းမှုတွေကိုစောင့်နေပါလို့ဆရာမပြောချင်ပါတယ်ကံနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာကံအလုံးလုံးကြိုင်နေမိတ်ဆွေဒီတစ်ပတ်မှာကာလအရက်တခုအရန်ကောင်းနေရင်ကံအရန်ကောင်းလာဖြစ်တဲ့အတွက်ကြောင့်မလို့တချို့ထီကံဆန်းတဲ့မိတ်ဆွေထီကံဆန်းမယ်ဆိုလို့ချင်းသုံးရတလုံးထီကံဆန်းလို့ရပါတယ်ထီကံအားကောင်းပါတယ်လက်လာပါးတွေပွင့်လန်းလာပြီးဝင်လာတဲ့လက်လာပါးတွေလည်းမြင်းမြင်မယ်လို့တွေ့ရတယ်အဲ့တော့ဝင်လာတဲ့လက်လာပါးဟာပေးစရာရှိတယ်လည်းပေးနိုင်တယ်လို့ကို့မှာလည်းစူဆောင်းမိသွားပြီတပတ်တာလို့တွေ့ရပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာကူမှစိုးရတဲ့ပူပန်စရာမတွေ့ရပါဘူးအေးချောင်းလေးပါငင်းချောင်းလေးပါဘာသာတရားတွေကိုမြင်မြန်ပါကောင်းသောအကြောင်းအရာတွေကိုများများပြောဆိုပါဒါဆိုရင်တော့အဆင်ပြေပါလိမ့်မယ်ဘုဒ္ဓဘာသာသမီးရဲ့တပတ်တာရေနီယာကိုကြည့်လိုက်တဲ့အခါမှာမိမိနေအင်္ဂါဖျားမှာပန်းခုနှစ်မျိုးတွေ့ပြီးပါအဲ့တော့ပန်းခုနှစ်မျိုးကလင်မန်းလေးနဲ့ထည့်ပြီးတော့တွေ့ပြီးပို့ကောင်းနေနေ့နဲ့ခုနှစ်မျိုးပြောတာနော်တင်းငယ်တွေတင်းလာအင်္ဂါပို့တော်မူကြာတာပြီးတောက်ကြစနေနံပါတဲ့ပန်းလေးတွေကိုမတပွင့်စီပဲဖြစ်ဖြစ်ဥမာတညော့စီပဲဖြစ်ဖြစ်တက်ခက်စီပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီပန်းလေးတွေကိုဒင်ပန်းလေးထဲမှာထည့်ပြီးတော့မှအိမ်ရဖျားမှာလှူဒန်းခြင်းဖြင့်ခုနှစ်ရက်သားသမီးတွေရဲ့အကူအညီကောင်းဆောက်ရှောက်ကောင်းကိုလည်းရရှိစေတဲ့အပြင်ခုနှစ်ရက်သားသမီးတွေရဲ့ဥမာရည်လေးမျက်နှာအရက်ရှိမျက်နှာမှာလက်လာပါတွေဝင်လာပါလိမ့်မယ်လို့ဆရာမပြောချင်ပါတယ်ရှင်ကျန်သားပြီးသားသမီးတွေဆက်လက်နားဆင်တော့ကျန်သားပြီးသားသမီးတွေအတွက်တပတ်စာကိုဟောပြောပေးမှာပဲဖြစ်ပါတယ်
ကြာသမီးသားသမီးမိတ်ဆွေဒီအချိန်မှာအလုံးနဲ့ပတ်သက်ပြီးတော့လည်းပဲကိုကအလုံးမှာစိတ်ညစ်စရာရှိတယ်ဆိုကြပါစို့ခဏလေးဒီအလုပ်ကိုမိတ်လို့ပါနောက်ထပ်အလုပ်ကြောင်းတာတွေရှိတာတွေမလုပ်ပါနဲ့ဒါတော့နောက်ထပ်စားလုပ်ကင်နေသူဝန်ထမ်းလုပ်ကင်နေသူတွေအတွက်ဆရာမပြောတာပါနောက်တစ်ခုကကျွန်တော်မဖြစ်မနေပေါ့နော်ဒီအလုပ်ကိုထွက်လို့မရသေးဘူးဆက်လုပ်နေရတယ်ဒါပေမဲ့စိတ်ညစ်နေတယ်မောကြက်နေတယ်အဲ့လိုလူမျိုးတွေလည်းပဲကိုဘက်ကနေပြီးတော့မှအကောင်းဆုံးခံတီးနိုင်ပါတယ်ဥပမာရည်ချင်းတွေအများကြီးရှိပါတယ်စိတ်ညစ်တယ်စိတ်ညစ်တယ်မောကြက်တယ်မောကြက်တယ်အဲ့ဒီအတွေ့အများကြီးထည့်ထားတယ်ဆိုလို့ချင်းဒါကြီးကရှေ့ဆက်ပြီးကိုအလုပ်လုပ်လို့လုံးဝအဆင်မပြေဘူးဒါကြောင့်မို့လို့စိတ်ညစ်တာလည်းညစ်တာပဲတရင်ကညစ်ပြီးသွားပြီဆိုဖယ်ရှားလိုက်ဥပမာမောကြက်တယ်တရင်ကမောကြက်ပြီးဖယ်ရှားလိုက်ချက်ချင်းကိုကနောက်နေ့မနေ့နောက်နေ့မနေ့ဒီမှာမနေ့ပြန်ပေါင်းများစွာမှာအလုပ်တွေကိုသွားတဲ့အခါစောင့်ရွက်တဲ့အခါအကောင်းဆုံးကိုပဲဖြစ်အောင်လုပ်ပါ။နောက်ဆိုရင်အလုပ်နဲ့ပတ်သက်တဲ့ဖြည့်စည်းတဲ့တက်ကတော့နည်းသွားလိမ့်မယ်ပေါ့နော်။ကိုကအကောင်းဆုံးအော်ဒါကတော့စိတ်ညစ်စရာတော့ဘယ်နိုင်မှရှိပြီးသား။ဒါရီကငါစိတ်ညစ်နေလို့လည်းဘာမှအကြောင်းထူလာမှာမဟုတ်ဘူး။အဲ့တော့ငါဘက်ကလုံဆရာရှိရတယ်ကိုပုံမှန်ဖိဖိစီစီလုပ်သွားမယ်အကောင်းဆုံးတွေလုပ်သွားမယ်ဆိုတဲ့အဲ့ဒီခံယူချက်တွေအဲ့ဒီအတွေးတွေရိုက်ထည့်လိုက်မယ်ဆိုရင်တပတ်တာကာလအတွက်အလုပ်အဆင်မပြေမှုတွေအားလုံးပြီးဖယ်သွားပါလိမ့်မယ်။အရောင်းဝင်နဲ့ပတ်သက်ပြီးတော့အလုပ်လုပ်ကြတဲ့သူတွေဒီတပတ်တာကာလတစ်ခုမှာအရောင်းဝင်အားနှေးနေတယ်လို့တွေ့ရတယ်။နေနေရဆိုပြီးတော့လေစိတ်ကြကြရအောင်မလို့ကိုဘက်ကနေပြီးတော့မှမိတ်ဆွေကောင်းတွေကိုဆိုင်ုံများများလာအောင်နောက်ပြီးတော့ပို့ပြီးတော့ရောင်းမဝယ်ပန်းပွင့်လန်းအောင်အရောင်းဝယ်ကောင်းစီတဲ့ဥမာဂါထာလေးတွေနောက်ဖျားစာလေးတွေတရားစာလေးတွေဒါလေးတွေရုပ်ဖက်တရေစီသွားခြင်းအတွေ့ပို့ပြီးတော့မှလက်လာပါလေပွင့်လန်းလာလိမ့်မယ်ရောင်းဝယ်အားကောင်းလာလိမ့်မယ်နော်အဥ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာစီးစင်ဥ္စာရွှေငွေရတနာလေးတွေမကြပြောက်တာဒါမှမဟုတ်လို့ရှိရင်လည်းထွက်သွားတာဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်းပဲမာတယောက်ယောက်ကိုကမဖြစ်မနေပေးလိုက်ရတာအားဒါလေးတွေကြုံရတဲ့တည်းမိတ်ဆွေကံအရင်ကောင်းပါတယ်မိတ်ဆွေကံလည်းကောင်းနေဆရာသမားကံလည်းကောင်းနေမိမိအနေနဲ့မိတ်ဆွေဒီဆရာသမားတွေရဲ့အကူအညီကောင်းအထောက်ပံ့ကောင်းအဆောင်လျှောက်ကောင်းလေးတွေကိုရရှိစေမယ်လို့တွေးရပါတယ်အိမ်နဲ့ပတ်သက်ပြီးတော့အိမ်ပြေချင်တာအိမ်မွမ်းမယ်ချင်တဲ့သူတွေအိမ်ပြေအိမ်ဆောက်အရန်ကောင်းနေဒီတစ်ပတ်တာကာလတစ်ခုမှာအိုးအိမ်နဲ့ပတ်သက်ပြီးနေရာထိုင်ခင်းနဲ့ပတ်သက်ပြီးတော့အိမ်ဆောက်လို့သူများစိုင်ကန်းတရားဆောက်လို့သူများအစီအပြေမအောင်မြင်မယ်လို့တွေးရပါတယ်အောက်လက်ငယ်သားသမီးတွေဇီကနေပြီးတော့မှငွေကြီးအကူကြီးကောင်းရမယ်အထောက်ပံ့ကောင်းလေးတွေရရှိစေမယ်ပိုင်ဆိုင်ရမယ်လို့တွေးရပါတယ်အောက်လက်ငယ်သားသမီးတွေကလည်းပဲမိဘပြောစကားလူကြီးပြောစကားကိုမြင်ဝင်မကြနားထောင်စေမယ်လို့တွေးရပါတယ်ရန်အနေနဲ့လုံးဝမတွေ့ရပါဘူး။ကြာသာပိသားသမီးတွေရန်အနေနဲ့မတွေ့ရတဲ့အပြင်မြင်းသူတွေ့သူအလုံးကချစ်ခင်နှစ်လို့ဝေရအကြောင်းအရာလေးအများဆုံးတွေ့ရပါလိမ့်မယ်။အချီးအီးနဲ့ပတ်သက်ပြီးတော့ချစ်သူရည်စားများအနေထိုင်လေးတွေကိုသတိထားပေးပါ။မိမိဘက်ကအနေထိုင်လေးတွေဟိုမမမကန်နာလေးတွေလုပ်မိတယ်ဆိုရင်ဟိုပေါ့လူအများကြီးမှာအချက်တွေအကျိုးနည်းလေးတွေဖြစ်တယ်လေ။ဒါကြောင့်အနေထိုင်လေးတွေဂိမ်းဆိုင်ပေးပါ။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အိမ်တော်ကြီးမှာတချို့အိမ်တော်ရှင်မိတ်ဆွေများသားသမီးယရနာလေးတွေကိုထွန်းကားမိလို့တွေ့ရပါလိမ့်။ကောင်းပါလိမ့်။ကျမကြီးနဲ့ပတ်သက်တဲ့အရာတော့စူးစူးဝါမတွေ့ရအောင်ဒါပေမဲ့ကျမကြီးနဲ့ပတ်သက်ပြီးဆိုရင်အဓိကတော့ဝမ်းမကောင်းတာဝမ်းချုပ်တာလေချုပ်တာဒါလေးတွေဂိမ်းဆိုင်ပြီးပါကြာသာပြီးသားပြီးမိတ်ဆွေများအဲ့ဒီဟာလေးဒုက္ခဖြစ်တဲ့တည်းဂိမ်းဆိုင်ပါနော်ငြိမ်းချမ်းမှုအေးချမ်းမှုအခြေအနေကိုကြည့်လိုက်တော့မိမိသည်အမျိုးသမီးအကြီးအကဲဒါမှမဟုတ်ရင်လည်းပဲရွေးတူအဲ့လိုအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့စိတ်ရှုပ်စရာခေါင်းရှုပ်စရာအာရုံနောက်စရာလေးတွေတွေ့ရတတ်ပါတယ်ဒါကြောင့်အဲ့ဒါလေးတွေကိုကိုယ့်ဘက်ကနေပြီးတော့စိတ်လျှော့လိုက်ပါကံနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာကံရဲ့အခွင့်အလမ်းကောင်းလေးတွေရရှိစေမယ်။တပတ်တာကာလမှာကံအားအလွန်ကောင်းတယ်။အဲတော့ထီထိုးကံစမ်းမယ်မိတ်ဆွေတွေကတစ်တလုံးကိုထီထိုးကံစမ်းမယ်ဆိုရင်ထီကံအားကောင်းမယ်လို့တွေ့ရပါတယ်။လက်လာဘနဲ့ပတ်သက်ပြီးတော့ဝင်လာတဲ့လက်လာဘလုံးဝမမြဲပါဘူး။အဲတော့တပတ်တာကာလမှာဝင်လာတဲ့လက်လာဘမမြဲပါစေ။အဓိကကိုယ်သုံးလို့အဆင်ပြေနေပြီးသုံးလို့လောက်ကနေပြီဆိုလို့ချင်းစိတ်ချမ်းသာလိုက်ပါ။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာကိုကြည့်လိုက်တဲ့အခါမှာစိုးရတဲ့ပူပန်မှုမျိုးလုံးဝမတွေ့ရပါဘူး။မိမိအနေနဲ့ကိုပြောလိုက်တဲ့စကားလေးတွေကိုလုပ်လိုက်တဲ့အမူအရာလေးတွေကိုရှင်းတန်နေတဲ့ကာလလေးတစ်ခုမှာကို့အတွက်ပေါ့နော်အကောင်းဆုံးနေကြည့်ပဲဖြစ်လာမယ်။အကောင်းဆုံးနေကြည့်ပဲဖန်တီးနိုင်တယ်လို့ကျွန်တော်ပြီးသားသမီးတွေပဲတွေ့ရပါတယ်ရှင်။ကျန်တာမိသားသမီးအတွက်ကိုဆရာမတပတ်စာရည်ရည်ရာလေးပြီးကျင်ပါတယ်ပြုလို့ဆောင်ရရမယ်ရည်ရည်ရာလေးကမိမိဘယ်ပဲသွားသွားအမြင်နဲ့ပေါ့နော်လေးညင်းပွင့်လေးဆောင်သွားပါလေးညင်းပွင့်က၅ပွင့်ပဲနော်ကိုရတဲ့ထည့်စားတဲ့လေးညင်းပွင့်လေးသိကြနော်တချို့လေးညင်းပွင့်ဝယ်လို့မရတဲ့နေရာတွေရှားခက်တဲ့နေရာတွေဆိုလို့ချင်းဘာလေးဆောင်ပေးရလဲဆိုတော့မိမိရဲ့အိတ်ထဲမှာဥပမာရွက်လာရွက်ကလေးပေါ့ရွက်လာရွက်ကလေးကိုရေမွေးလေးဆော့မကိုသွားပြီးတော့စကားပြောဆိုရမယ်ဆိုရင်အဲ့ရွက်လာရွက်ကလေးရေမွေးလေးဆိုပြီးအိတ်ကတ်ထဲမှာထည့်ဆောင်သွားမယ်။ဒါဆိုရင်အဆင်ပြေပြီ။ကိုပဲနေရာလေးပဲသွားသွားမြေတပန်းပွင့်မယ်လက်ရှင်မင်းလို့တွေ့ရပါတယ်ရှင်။မြိုင်တပါတယ်ရှင်။တောက်ကြသားသမီးတွေပြောပြောပေးမှာပဲဖြစ်ပါတယ်။တောက်ကြသားသမီးတွေတပတ်တာကာလတစ်ခုမှာစိတ်ထဲမှာမိုးကျက်နေတယ်အလုံးနဲ့ပတ်သက်ပြီးအာရုံနှောင့်နေတယ်စိတ်ရှုပ်ထွေးနေရမယ်လို့တွေ့ရပါတယ်။အယောင်ဝယ်သမားလည်းအတူတူပါပဲနော်။ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ဥစ္စာပစ္စည်းလေးတွေပြန်ဝင်လာမယ်ထွက်ထားတာလေးတွေပြန်ဝင်လာမယ်ရစရာရှိတာတွေလည်းပြန်ရရှိမယ်လို့တွေ့ရပါတယ်မိတ်ဆွေကံနဲ့ပတ်သက်ရင်တော့မိမိကိုကိုညီနိုင်တဲ့မိတ်ဆွေတွေကလက်လမ်းမမီဖြစ်သွားပြီးတော့မှကိုယ့်စီကအကူအညီတောင်းမဲ့မိတ်ဆွေတွေကကိုနန်းလေးကိုရောက်ရှိနေပါလိမ့်မယ်
အိမ်နဲ့ပတ်သက်ပြီးတော့အိမ်လူကြီးမှာအဆင်မပြေမှုလေးတွေတောက်လျှောက်ကြုံနေရတာနောက်တစ်ခုကအိမ်လူကြီးနဲ့ပတ်သက်ပြီးတော့ပို့ပြီးတော့မိမိမှာစိတ်ပိစီးမှုလေးတွေများနေရတာဒါလေးတွေတွေ့ရပါတယ်သားသမီးနဲ့ပတ်သက်တဲ့ကံအားလေးရမ်းကောင်းတယ်သားသမီးတွေစီကနေအကူအညီကောင်းထောက်ပံ့ကောင်းလေးတွေကိုရရှိစေမယ်ပြီးတော့အောက်လက်ငယ်သားတွေကမိမိကိုလာပြီးတော့ဂါရဝပြုတာအယူသိပေးတာဒါမျိုးလေးတွေလည်းကျင်းပတ်ပါတယ်ရန်အန်ဒီတော့ဆူဆူဝါမတွေ့ရဘူးဒါပေမဲ့မိမိစိတ်ထဲမှာအမြင်မကြည့်နေတာနောက်တစ်ခုကိုတွေးတောနေတာအဲ့တွေးတောပြီးတော့မှမကြည်လင်မှုတွေတောင်းချောက်ခံစားနေရတာဒါလေးတော့ရှိနေတယ်နော်အချီးနဲ့ပတ်သက်ပြီးတော့ရန်ကိုမျက်နှာပွန်းလန်းပေးလူကြည့်လူကင်ပေါ်ပေးအခြေအကံရန်ကောင်းတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်လည်းမိမိအိမ်တော်ဘက်ပေါ်မှာကိုပြောဟာဆိုရတာတွေပြောဟာဆိုတာခက်ခဲတဲ့အရာလေးတွေရှိတယ်ဒါပေမဲ့ခဏတာပဲနောက်ဆုံးမှသူ့အနေနဲ့သူအဆင်ပြေသွားမယ်အိမ်တော်ကြီးညှိယူလို့ရပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့ခရုစိုက်ပါဒီတစ်ပတ်တာကာလတစ်ခုမှာတောက်ကြသားသမီးမိတ်ဆွေတွေဒီကျမကြီးနဲ့ပတ်သက်ပြီးတော့တစ်ခုပြီးတစ်ခုကိုကျမကြီးလေးတွေချူချာတတ်ပါတယ်တစ်ခုကောင်းသွားရင်နောက်တစ်ခုဖြစ်တယ်နောက်တစ်ခုကောင်းသွားရင်နောက်တစ်ခုဖြစ်တယ်အဲဒါကြောင့်ကျမကြီးနဲ့ပတ်သက်တာလေးတွေကိုခရုစိုက်ပေးပါအေးချမ်းချင်းငြိမ်းချမ်းချင်းတွေဟာမိမိစုရောက်ရှိလာမှာပဲဖြစ်ပါတယ်။ဒါပေမဲ့မိမိဘက်ကနေပြီးတော့ယင်ထဲမှာဆွဆွားဟိုဆရာမပြောခဲ့တဲ့တူပေါ့နော်။အချာကြီးမွန်းချက်တာတွေကိုစိတ်ထဲမှာတင်းစီမထားပါနဲ့။အရာအားလုံးကိုပေါ့ပေါ့ပါပါနေလိုက်ပါ။မွန်းချက်တာတွေဖယ်ရှားလိုက်ပါ။ဒါဆိုရင်တော့ကိုယ့်စီကိုအေးချမ်းမှုငြိမ်းချမ်းမှုကမြ мян ကြီးဝင်လာတာပေါ့နော်။အဲ့လိုမျိုးကိုကမဖယ်နိုင်ဘူး။ကိုကတအားကြီးတင်းကျပ်နေတယ်။ထွက်မချတတ်သေးဘူးဆိုရင်တော့ကိုယ့်ရဲ့ငြိမ်းချမ်းမှုဟာကိုနဲ့ဟိုရက်ကြာကြာနေပြီးတော့မှငြိမ်းချမ်းခြင်းရရှိတာမျိုးလေးတွေ့ရတတ်ပါတယ်။ကံနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာကံရဲ့အခွင့်အလမ်းကောင်းတွေများစွာရရှိစေပါလိမ့်မယ်။ကန်ဆန်းတဲ့သူတွေလည်းပဲကံအားကောင်းတဲ့ထီထိုးကန်ဆန်းကျင်တဲ့မိတ်ဆွေများ6တလုံးကိုထီထိုးကန်ဆန်းပေးဆိုရင်ထီကံအားကောင်းမှာပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့အလွန်အလွန်ရှင်လန်းလာပါလိမ့်မယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါလိမ့်ရှိလေဆိုတော့အကြီးကြီးတဲ့သူတွေအတွက်ပဲမိမိကပူပန်ရမယ်။တခြားသူတွေအတွက်တော့ပူပန်စရာမရှိဘူး။အကြီးကြီးတွေရဲ့ကျန်းမာရေးတွေအကြီးကြီးတွေအတွက်စီယုံစီကံပြရမယ်ကိစ္စရဲ့ကလေးတွေဒါလေးတွေအတွက်ပဲပူပန်နေရတတ်ပါတယ်။တော့ကြသားသမီးတွေအတွက်ကိုဆရာမရေဒီယာလေးပေးချင်ပါတယ်။ဘသူအတွက်ကိုမှလည်းပူပန်စရာမလိုပဲ။ကိုကိုတိုင်းလေးပဲစိတ်ချမ်းသာကြည်လွတ်မှုတွေမိမိစီကိုအမြန်ဆုံးရောက်ရှိလာစေမယ့်ရေဒီယာကောင်းလေးပါ။ပြုလို့ဆောင်ရမယ့်ရေဒီယာလေးကတော့ဈေးဒီတစ်စုစုကိုသွားပါ။သွားပြီးတော့ ठी ဖြူဆက်လက်အဲ့ဒါလေးထူထမ်းပေးလိုက်ပါ။တချို့ဆိုရင် ठी ဖြူဖြူကိုခက်ခဲရှိတဲ့နေရာတွေရှိတယ်နော်။အဲ့တော့မိမိအနေနဲ့ဝယ်လို့ရတဲ့ ठी တစ်ချောင်းကိုဥပမာတချို့ဆိုရင်တန်ခါအတွက်ကိုတန်ခါအတွက် ठी ထူထမ်းလို့ရတယ်။တချို့ဆိုရင်ဆရာလေးတွေအတွက်ကိုဆရာလေးတွေအတွက် ठी ထူလို့ရတယ်။အဲ့လိုမျိုးပေါ့နော်။ကိုလိုအပ်တဲ့နေရာလေးမှာ ठी ထူလိုက်ပါ။တချို့ကကြတော့ ठी ဖြူထူလို့ရတဲ့နေရာတွေကြတော့ဈေးဒီတစ်စုစုသွားပြီးတော့မိမိမွေးနေတောင်မှ ठी ထူဆက်လက်ထူထမ်းပေးပါ။အတူတူပဲနော်။ဒါလေးထူထမ်းလိုက်ခြင်းအားတွေဆောဆောဆက်မပြောခဲ့သလိုငြိမ်းချမ်းခြင်းတွေအေးချမ်းခြင်းတွေပျော်ရွှင်ခြင်းတွေမိမိစီကိုရရှိပိုင်ဆိုင်စီမှာပဲဖြစ်ပါလေရှင်။စနေသားသမီးများအတွက်ဖြစ်ပါတယ်။စနေသားသမီးတွေအတွက်ဟောပြောပေးမှာပဲဖြစ်ပါရဲ့ရှင်စနေသားသမီးမိတ်ဆွေများတပတ်တာကာလတစ်ခုမှာလူကလေအလုံးနဲ့ပတ်သက်ပြီးတော့မိုးကျက်တာစိတ်နှောက်ယှက်တွေဖြစ်တာအတိုက်ခံတွေပြောနေရတာမလိုအပ်ဘဲနဲ့ကိုပြောနေရတာအဲ့ဒီအကြောင်းတရားတွေစိတ်မရလိမ့်မယ်ပြီးတော့အယောင်ဝင်နဲ့ပတ်သက်ပြီးဆိုရင်ရောင်းဝါတာနည်းနည်းပြောဝါတာများများဖြစ်နေတတ်တယ်နော်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့မိမိရစရာကြီးတဲ့ပတ်စံလေးတွေပြန်ဝင်လာမယ်။နောက်တစ်ခါကျတော့မိမိမျှော်မှန်းထားတဲ့ရည်မှန်းထားတဲ့ငွေကြေးကိစ္စလေးတွေအဆင်ပြေလာမယ်အောင်မြင်လာမယ်လို့တွေ့ရပါတယ်။မိတ်ဆွေကံကိုကြည့်လိုက်တဲ့အခါမှာမိတ်ဆွေတွေနဲ့ပတ်သက်ပြီးတော့အထင်မြင်လွဲမှားမှုလေးတွေခံရတတ်တယ်။ကိုကတော့ကောင်းစီခြင်းတဲ့စိတ်ဆန္ဒလေးနဲ့ပြောလိုက်တယ်ဆိုလိုက်တယ်လှုပ်လိုက်တယ်ကိုင်းလိုက်တယ်။ဒါပေမဲ့တစ်ဖက်လူကကို့အပေါ်မှာမြင်တဲ့အမြင်လေးကတမျိုးလေးဖြစ်သွားတတ်တယ်။ဒါကြောင့်အဲ့ဒါလေးကိုယူဆိုင်ပေးပါ။အိမ်နဲ့ပတ်သက်ပြီးတော့ကြည်နူးစရာ၊တရားစရာ၊စိတ်ချမ်းသာစရာလေးတွေကြားတတ်ပါတယ်။တွေ့ရပါလိမ့်မယ်။အောက်လက်ငယ်သားသားသမီးနဲ့ပတ်သက်ပြီးတော့တစ်ခုပြီးတစ်ခုပူပန်ရတတ်တယ်။အောက်လက်ငယ်သားသားသမီးရဲ့ကျန်းမာရေးအတွက်ပူရင်ပူမပူရင်အလုပ်ကိုင်းအတွက်ပူအဲ့လိုမျိုးလေးကိစ္စရဲ့ကလေးတွေကိုပူပန်ပြီးတော့မှဖြည့်တွင်းနေရမယ်လို့တွေ့ရပါတယ်။ရန်အန်ဒီအလုံးဝမတွေ့ရပါဘူး။စနေသားသမီးရဲ့ခြေအကံရန်ကောင်းပါလိမ့်။နောက်ပြီးတော့မိမိမှာလက်ရှိချစ်သူရှိနေပါလိမ့်ရတဲ့တခြားလူရဲ့စိတ်ဝင်စားခြင်းကိုလည်းခံရတတ်တယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာအိမ်တော်ကြီးအေးချမ်းမယ်၊အိမ်တော်ကြီးတာယာမယ်၊မပြေလည်နေတဲ့အိမ်တော်ကြီးတွေပြန်ပြီးတော့ပြေလည်သွားမယ်၊အဆင်ပြေသွားမယ်၊ပြန်ပြီးတော့ချစ်ခင်သိမ့်မြတ်သွားမယ်လို့တွေ့ရပါတယ်။ကျမကြီးနဲ့ပတ်သက်ပြီးတော့စိုးချိုးတော့မတွေ့ရဘူး။ဒါပေမဲ့ကျမကြီးနဲ့ပတ်သက်ပြီးဆိုလို့ချင်းခါးတွေကြိုက်တာပြီးတော့ကျိုးတွေရင်းနေညှက်ပြီးတော့အောင်းတာအဲ့ဒါလေးတွေဖြစ်တတ်တယ်။ဒါလေးကိုယူဆိုင်ပေးပါ။ငြိမ်းချမ်းမှုအေးချမ်းမှုကမိမိအနေနဲ့ကိုယ့်စီကိုရောက်မလာသေးပဲနဲ့အာရုံနောက်စရာ၊ငေါင်းရှုပ်စရာ၊တွေ့ဝေးစရာအကြောင်းအရာလေးတွေကမိမိစီကိုရောက်လာတတ်ပါလေ။ကံနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာကံဒီတစ်ပတ်တာကာလတစ်ခုလုံးစနေသားသမီးများကံအလွန်ပိတ်တယ်နော်။ဒါကြောင့်မို့လို့
kain ni lulu kain dia macam ada apa ni, kain ni betul betul yang kain yang bapa melu bani, nak buka yang ni ni tahu video mah, di di caca ni ni lulu bersuluh je no, buat dua kain aja aja lah mesti bu, tapi mereka ni ni dua jam baru dah lulu cincin video mah lulu kain mah lulu sama ada itu nama, ada tiga je ni kain saya je ni, cukup hari ni aku balik buat kain ni lo, lulu cincin ni, macam mana lulu cincin ni, suri amik suri dua kaca no. Mimi ini nih, ngah dalam waktu itu kan, kan saya mesuain, ti kan ni, kau ni, dan lapa ni betul betul lor, mungkin lapa ni lapa ni dosi, mungkin dia macam ni jalan, kalau lapa ni lapa ni lapa ni, alam ni betul betul kuman siapa ni sih leh suruh, tapi dia dekik saya kali ni, dulu dalam sih dia dekik saya kali, dah lidi itu aku, saya kuman ni, tapi orang yang leh suruh dia macam siu, kuah tapi dia dekik aku, pipi aku belum pergi amle, pipi tu aku belum lalu amle, kuih ni alih ni, kuih sekong alih ni tuai mesuain, yang alam sendiri tu apa ni? Agaklah siapa yang dengan kami yang di video mah seni tatami itu aku dapat tahu seni itu hobi apa kita apa, naus tak kuat jalan, sama babi om lese lor, semua babi kere, kosa yang mata kere mah. Tahun tuan sih sedih kan ni video. Tahun tuan sih seneng aku kupiau ni kama. Beni tatal mili kah tahun ni, beni tatal mili kah ni ni. Anak ni aku tizi je ni adua. Ani hari ini sama babi, aduh cungli babi apa ini no? Tuh jasa orang jadah beri tatal mili, jadah beri tatal mili di aku. Ni sendiri ni ani sah video ma. Di depan ni dah kalah balon. Jema yu ada terjah depan ni dah kalah balon. Dah bula aci u. Kau ah yang kau ni. Jadi kita tu milih bahasa dia ni ni soal lu gay ma. Di depan ni pun mungkin mungkin lu gay ma. Kau biro beni ayau ayau ni depan pun lain me. Beni ayau ayau abio semua tu ni aci u tanu me. Nalgu beni ayau ayau tempo me jauh jam me. No adu punya sih ni soal di dalam me. Jadi kita tu milih mesui pagi le sui. Ima tema polu me. Ima tema sejarah tanu me. Ima tema jauh ni ama oh sahsi me. Total me lu tu ya bai. Nak kuat jaro, tenengu ni dah demi dia. Tenengu ni dah demi dia jaro. Pobi lo, aku di ni kalah dah sahala. Tenengu ni fikir dua jam baru. Tenengu ni dah demi dia. Lewa amma makana. Lewa amma makan mana? Tenengu ni dah demi dia. Bahaya ko, jangan ni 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 cakup pobi lo pipi sisi lupa. Kemuni sebab ko, pobi lo yudi kai cima. Ni si kemuni sebab ko, lewa memi bani. Dah suwi no, tenengu ni dah demi mesui dia. Mimi nyomai cari ada yang jadi bau dari tangkal ada kulungu. Sibji me awi me lutu ya bani. Nak kuat jaro, bodoh hutan demi mesui dia. Bodoh hutan demi dia jaro. Sekarang pion sulai dekha ma. Osa anak je abdi wapami, umat cha beni awe yau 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 deh ni alai ma bodoh tadi ni tu kong pion lagi dani, jadi ni yang tadi pion lagi dani, doa betul bu, bodoh tadi pion lagi bisurani, lu bisi ni dah, kai bisi ni dah, tu kuku solusi, bahari bepi bepan boh cing lagi dah, alu muri amyai yasi pensiun si me, ero osa anak je yang kau ni bodoh tadi ni dah, jika bahari ni alu tu dekha ma, puyi sendiri me, puyi awi me, lu tu ya bari. Nampak ingat ada miri, ingat ada miri kacau. Mana riusya me, seti, oh kupak ni beli, kupak bawa nanti kuku suruh jangan dulu lagi. Kali yang apa kopi yang mesuhe, seti kaya mahu sih ni tu disuhe. Puyu awi me, siunji mu, yang longgai le tu dijarah. Amiai, oh kau, yang sih me, yang ni dijarah, lu tu ada ni. Macam siunji mu le, yang longgai lu meyamu, meyunji mu le jadi mama teh thayamu. Dah ingat ada miri kacau sama pion apa, macam ingat ada miri seti tiga pion ni, dah macam lu ingat ada miri aduh, kali beli dulu lagi. มาเต้นเลยอ่ะตัวเสกยี่ห้อตัวเสกทำอยู่ในท่าไหนเนี่ยส่วนเนาะผู้ประกาศนี่พี่ออกมาดูแลเทปปูเก้าไหมจะช่วยส่วนกูเช่นสาดีอ่ะยังยาเลยเองอ่ะตาดมีดีไอ้ลูกเองอ่ะตาดมีดีด้วยกาจาร์โอ้ยปูยี่ปูยี่ปูอะไรเสกเช่นตามวิญญาณสิทธิ์ลูกปูยาชีเนี่ยได้ไหมตุ้มยังอุเลยไหมเสกเช่นตามผู้เปลี่ยนปีไหนไหมลูกจะเนี่ยตามมาดูยาวอะไรไอ้ลูกเองอ่ะตาดมีดีด้วยกันเขาเนี่ยนับคู่ว่าจาร์โอ้จะเนี่ยอ่ะตาดมีดไม
ုံစင်ကပြရလိုက်ငွေတွေကုန်လိုက်ဒီတစ်နှစ်တာလုံးဖြစ်တဲ့တာနော်ဒါကြောင့်မို့လို့နံပါတ်1ကအစားတောက်စင်ခြင်းမှာနံပါတ်2ကကြတော့အနေထိုင်လေးစင်ခြင်းမှာနောက်ဆိုရင်ဒီနှစ်လာသားသမီးတွေအတွက်တစ်နှစ်တာကာလတစ်ခုမှာကျန်းမာရေးမကောင်းဘူးကျန်းမာရေးညံ့မင်းဆိုတဲ့အရာလေးဟာရောင်းပြန်ပြန်ဖြစ်သွားပြီးတော့ကျန်းမာရေးတွေကောင်းမင်းလုံးဝဖလန်းဖလန်းထမင်းနောက်ပြီးတော့ငွေကြီးဆိုလို့ချင်းလဲဟော့ဟော့တိုင်တိုင်ဝင်လာမင်းလို့တွေ့ရပါတယ်ဒါကြောင့်မို့လို့အနေထိုင်လေးရင်အစားတောက်ကလေးရင်ဒါလေးကိုဂရုစိုက်ပေးပါနောက်ပြီးတော့လူအထင်မြင်လွဲမှားမှုဒီနှစ်လာသားသမီးတွေအများဆုံးခံရတတ်ပါတယ်ဒါကြောင့်မို့လို့အဲ့တော့လူအထင်မြင်လွဲမှားမှုခံရတယ်ဆိုတာဘာကြောင့်ဖြစ်နိုင်မလဲနှုတ်ကအဓိကဖြစ်ပါတယ်ဒါကြောင့်မို့လို့နှုတ်ကနေပြီးတော့ပြောတာဆိုတာလေးတွေကိုအတတ်နိုင်ဆုံးစဉ်းကျင်ပါဒါဆိုရင်တော့သူများရဲ့အထင်မြင်လွဲမှားမှုတွေလုံးဝသွေးဖင်သွားမင်းလို့တွေ့ရပါတယ်နော်နောက်တစ်ခုကတောက်ကြသားသမီးများတောက်ကြသားသမီးတွေကြတော့ဗာလဲဆိုတော့မတည်ငြိမ်တဲ့အကြောင်းအရာတွေအများကြီးဖြစ်တတ်တယ်မတည်ငြိမ်ဘူးဆိုတာကလေကောင်းသောမတည်ငြိမ်ခြင်းလည်းရှိရဲဆိုးသောမတည်ငြိမ်ခြင်းလည်းရှိတယ်ကောင်းသောမတည်ငြိမ်ခြင်းဆိုတာကကြတော့ကုန်တယ်တွေကူးတန်းရောက်မဲ့လောက်ကိုင်းနေသူတွေဟိုရန်ကုန်ကနေတခြားနေရာကိုသွားတယ်ဒါမှမဟုတ်ချင်းဒီကိုလက်ရှိနေရာနေပြီးတော့မှနောက်တနေရာကိုကူးပြောင်းနေအဲ့လိုကူးပြောင်းပြီးတော့ရောက်မဲ့လောက်ကိုင်းနေတဲ့မိတ်ဆွေတွေအင်မတန်ရောင်းအဝယ်ကကောင်းတယ်ဒါမတည်ငြိမ်ခြင်းပဲလေအဲ့မတည်ငြိမ်ခြင်းကကောင်းသောမတည်ငြိမ်ခြင်းနောက်ဆိုးသောမတည်ငြိမ်ခြင်းကဗာလဲဆိုတော့ကိုဘကသတိထားဖို့ပြောတာပေါ့နော်စိုးသောမတည်ငြိမ်ခြင်းဆိုတာကဥမာကိုကလက်ရှိအိမ်ကားနေနေတယ်ဒီအိမ်မှာကိုအိမ်ညွှန်းရေးမှာရန်ကားတယ်မူယူတယ်တောက်စားတယ်နောက်ပြဿနာရှာတယ်ဆေးဆူတယ်အဲ့လိုမျိုးဆိုလို့ချင်းဒီအိမ်ရှင်ကလည်းမကြိုက်တော့ဘူးဥပမာရက်ွက်ကလည်းကိုအလိုမရှိတော့ဘူးအဲ့တော့ဒီတနေရာနေပြီးတော့မှနောက်တနေရာကိုကူးပြောင်းသွားတယ်အဲ့ဒါကြောင့်စိုးသော
ဟိုမတင်ငိတ်ချင်းလို့တွေ့ရတယ်အဲ့တော့ကောင်းသောတင်ငိတ်မတင်ငိတ်ချင်းပြုတ်လို့မလားစိုးသောမတင်ငိတ်ချင်းကိုပြုတ်လို့မလားကိုကိုယ်တိုင်ဝေးပြီးတော့မှဟိုဆုံးဖြစ်ပါအဲ့တော့အရင်စိုးသွားတာလည်းမတွေ့ရဘူးနံပါတ်1ကကိုယ့်ပုံမှာပဲပူတင်တာလေကိုကောင်းတာကိုသူများတဲ့နှစ်ဆပို့လို့လိုက်တဲ့အခါမှာကောင်းတဲ့အရာကမိမိစီကိုဓာတ်လိုက်ဝင်လာပြီးသားနော်အဲ့ဒီအကြောင်းတရားလေးပါတောက်ကြတာသမီး
ตะคู่ๆสรุปจริงโอ้ลุ้งไล่แต่อม้าลีตะคู่จังหมดโอ้นำเมจี้ตัวอะไรอ่ะมะเตียอีสุนำเมจี้ตัวได้คําว่าเบียเนี่ยตอตัวโอ้ตริฐาไม่ดีอะน่ะนี่ก็ไม่ผิดไปสิอ้ายเนาะโจซ้อนี่คําว่าก้าวนี่โจซ้อนหมู่นี้กูโจซ้อเจนเลยส่วนเนาะอธิกาบาลงมาเลยสรุปอะนี้ไทยโหเสร็จจริงมีป่ะอะนี้ไทยเสร็จเลยไม่อมูยาลีดิอะปิ้วอมูลีดิกูเสร็จเลยไม่ส่วนก้าวตัวโจซ้อจริงนี่มีสิกูยาชิเมไปไซเมหนูตุยาบาลีนอกตะคู่
ာစနေသားသမီးတွေကဒူးမကောင်းတာဒူးမြက်တာဒူးနာတာเนาะချက်ဒီခါအောက်ပိုင်းပေါ့เนาะခါအောက်ပိုင်းနေအဓိကကျမကြီးညံ့တာအဲ့ဒါလေးတွေကိုဘယ်လိုစိုက်စီချင်ပါတယ်အဲ့တော့ကိုကဒီအဓိကတော့ဒူးနာတဲ့ဆိုလို့ရှိရင်ဒူးမနာအောင်အထိုင်ထားလေးတွေကိုသတိထားပါဇိုးကနဲ့ဇက်ကနဲ့ထိုင်လိုက်တာဇိုးကနဲ့ဇက်ကနဲ့ထားလိုက်တာအဲ့ဒါမျိုးတွေကိုမလုပ်ပါနဲ့ဒါဆိုရင်စနေသားသမီးတွေကောင်းသောကြော်စောခြင်းနဲ့အနေတိုင်းဆင်ကျင်ပြီးတော့မှကျမကြီးကိုလည်းပဲအနေတိုင်းဆင်ကျင်လိုက်မယ်ဆိုရင်ကောင်းသောကျမကြီးတွေလည်းတောက်လျှောက်ဖြစ်ပေါ်လာမယ်တော့ကဲလို့ညံ့နေတဲ့ကျမကြီးရှိခဲ့တယ်ဆိုရင်တော့ကိုယ့်ရဲ့စိတ်ထက်ခွန်အားကြောင့်ကိုယ့်ရဲ့အနေတိုင်းကြောင့်ကျမကြီးနဲ့ပတ်သက်ပြီးတော့ပြောင်းလဲသွားမယ်ကောင်းသွားမယ်လို့တနစ်တာလုံးဆရာမတွေ့ရှိရပါတယ်အဲ့တော့ဒါလေခုနှစ်ရဲ့သားသမီးတွေအတွက်1385ခုနှစ်ကိုပြောင်းလဲတဲ့အခါမှာအဲ့ဒီကောင်းတဲ့အရာလေးတွေဆိုးတဲ့အရာလေးတွေကိုဆရာမအတူချုံးပြီးတော့မှဆရာမဟောပြောပေးခဲ့တာပါအဲ့တော့ခုနှစ်ရဲ့သားသမီးမိတ်ဆွေများဒီနေ့ညမှာဆရာမရဲ့ live လေးကိုဝင်ရောက်ကြည့်ရှုပြီးတော့အားပေးခဲ့ကြတဲ့ချစ်တော်မိတ်ဆွေအားလုံးလေးတနစ်တာကာလတစ်ခုမှာဝေကြီးနလာပါရီပွန်လန်းပါစီလုပ်ငန်းဆောင်တာများအစီအပြေချောင်းဝေပါစီရောင်းရင်းဝင်ရဖျက်ပြမှာရောင်းပဝေပိုင်းနေပွန်လန်းလာပါစီကျမကြီးနဲ့ပတ်သက်ပြီးတော့ပိုရေးပိုရေးကျမကြီးကောင်းပါစီလို့ဆရာမကဒီနေ့ရလေးရနေပြီးတော့မှလောက်ကွန်းဆက်တာပါတယ်ရှင်